Okay, alo mimi ngelawa chono kano mimi to ma chono ruda united shu gani chudu ware sro daga ra mani nyaga shimia ika zagere manchester united na libabu tinu shimia ika zagere api bila sro ra zin puwa zinye bobi tong da chaba sro united ka ro da wano hura ka ka premier league ma shimia ika zaro nga libabu tinye ingwe ma ro da kumushi di chagere nailu nibati eri puwa zin ga pekele sro pyo jina ka eri puwa zin nga 19 nire sro da bo sro eshi chono ura wu ma shimia ika zagere tini puwa zin ma le libabu tinye ma ka papo ma ka yanji do kongke ra ra mho uya time le chono ugle tinye nao dan papo ma ka le yanji do ma kongke wu tuto lebe chono 19 nire libabu tinye ngon 9 dwa kere tati lime yeji da be tira mna sro nao dupa di po na tui me wudi wasan tine ka tuti shong yung twa twa teko pieta na mshi bau le sro 9 naro 9 uma be tira kata bia no sro eshi ma chono uga utwa uma shime ka zare tine puwe zi ma 32 ne 9 ne sro puwe ka ra tuto ugu chi kong kere ba chi kong kere sro balu le sro abhiyan lan le tai si di sin jare tpa tine tpa tine pei sore kle tine zom ho u ya sro apian la dai si si ni sin ya revolution le guri ga le ka ti yak ka twin la no ti yak ka thap pi lo to ku twin la no ti yak ka thap pi lo to ku twin la da myu ne twa le kha so lo to lo li lo sai win sa sia kaung ka le so lo di ba wu ti ma ka ma na pi lo chin tu ru ye bon no di ya di chi twen ka to lo ji ku su ba ni de lo pyo lo ya de bya ba wu le so mani ka so lo chin tu ru ye naw khan ka sa ma le bi de william ka to lo li ku ma da race william la race william la ma tu to lo li ku ma de so lo naw dan ka lo di ba wu ti twa lo a di ka thu ne che a ne che phi lo dai si ma le a yan ji lo a phat phi mu lo ma shi bu da mai be chin lo kle tin ye naw dan a ma ri ne tu tu naw dan ma lo a che ti ne tu tu da sa la ye na ku ka le khwin pyu le ya de so le ka ja lo ကလတီ မာရ လောမကို ပြည့်စုံ နေ တည်တယ် ဆို တာ တော့ မရှိ ဘူး လိုအပ် ချက် တွေ တော့ ရှိ နေ တော့ ပဲ ဒါ ပေမဲ့ ညီ ကို တို့ ကျွန်တော် တို့ မျှော်မှန်း ခဲ့ ကြ တယ် လို့ ပဲ ဒီ နေ့ ပွဲစဉ်က နိုင် မှာ ကို ဖြစ်မှာ လီဗာပူး မလို့ ကို နိုင် ချင်တာ ဆိုတဲ့ ညီ ကို တွေ တွေ့တော့ လုံးဝ ကို နိုင် သွား ပါပြီ ဒါ ကျွန်တော် တို့ တော့ မှန်း တယ် ပြော လို့ ရှင် ဒီ ရာ ဒီ မှာ အခု လို မျိုး ကလပ် အသင်း ကြီး ကို နိုင် ခဲ့ တာက တော်တော် လေး တော့ ကောင်း နေ ပြော ရမယ် ပြ ဟုတ် တယ် ကျွန်တော် တို့က ပရီးမီယာ လိ မှာ နိုင် ခဲ့ တာ မဟုတ် ဘူး ဆို ပေမဲ့ လက်ရှိ ပဲ မှာ ပဲ ဖြစ် ဖြစ် ကျွန်တော် တို့က အသင်း ကြီး တွေ ကို နိုင် ဖို့ လိုတယ် ပြ တည်တယ် မလား ဆို တော့ ကျွန်တော် တို့ ကလပ် ဒီ ပေါ် လို ပရီးမီယာ လိ မှာ basic တွေ ရှိ တယ် ပြ ကျွန်တော် တို့က ရှင်မြန် ကစား တဲ့ ခါမှာ မ နိုင် ဘူး ပြ တည်တယ် မလား တည်ရည် ကြီး ပဲ ကြ တယ် အာဆင်နယ် ကို ရှုံ့ နေ တယ် လို မျိုး ပုံစံ တွေ ဆို တဲ့ ခါ ကျတော့ ကျွန်တော်တို့ကဒီကဲကိုအသင်းကြီးတွေနဲ့တွေ့တဲ့အခါမှာပရီးမီယာလိမှာရလက်ကောင်းမှုကမဆိုးဘူးလို့ပြောလို့ရပြီမဲ့အမှန်တကယ်တော့နိုင်ဖို့လိုတယ်ပြစုပလားလိုချင်တယ်ဆိုလို့ကျွန်တော်တို့ကအသင်းကြီးတွေကိုလည်းနိုင်မရမယ်ဆိုတဲ့အနေအထားမျိုးမှာအခုလက်ရှိအဖေဗလာမှာလီဗာပူးအသင်းကိုနိုင်သွားခဲ့တယ်ဆိုတာကသူတို့ကလပ်အသင်းဘာသာဘယ်လောက်ထိပဲခြေစွမ်းစိုးနေဆိုနေဒါသူတို့ပိုင်းနိုင်နာကကိုပိ
တို့ကောင်းခဲ့တယ်ဆိုတဲ့အနေထားမျိုးတွေမှာမဆိုးဘူးဗျာဆိုတော့လက်ရှိမှာဒီနေ့ပွဲစဉ်မှာကျွန်တော်တို့ကမိုဟာမက်ဆာလာက17မိနစ်မှာတွင်ဂိုးတစ်ခုရယူခဲ့တယ်ပြီးလို့ရှိရင်58မိနစ်မှာတဂိုးထက်သွင်းခဲ့တယ်ဆိုတဲ့ခါကျတော့မိုဟာမက်ဆာလာကတော့2ဂိုးသွင်းခဲ့တယ်ကျွန်တော်ကလပ်တင်ပြရဲ့တွင်ဂိုးတွေကတော့မေဆန်ဂရင်းက26မိနစ်ရက်ရှူက48မိနစ်နဲ့ဘရူနိုဖာနန်ဒက်က88မိနစ်မှာဇာတ်လိုက်သွင်းယူပေးခဲ့တာပါဆိုတော့3ဂိုး2ဂိုးနဲ့နိုင်ရရှိခဲ့တယ်ဆိုတော့အဖြစ်ပလာပြင်ဆင်မှာအဆင်ပေါ်တော့နောက်တစ်စဉ်ကိုတက်ရောက်သွားတဲ့ခါမှာဝက်ဆန်တင်တဲ့ရှင်ပြရမှာပြီးပြီကျွန်တော်တို့ရဲ့အူထရက်ဖို့မှာပဲရှင်ပြန်ကစားမှာပါဆိုတော့အဲ့ဒီပွဲစဉ်ကလည်းဆိုတော့အချိန်လေးကကောင်းအောင်မဲ့ပုံစံမျိုးဆိုတော့ကျွန်တော်ဘာပဲဖြစ်ဖြစ်စောင့်ကြည့်ရမယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ကဘရူနိုဖာနန်ဒက်ကိုအနာပေးခဲ့တာတော်တော်လေးကောင်းခဲ့တယ်လို့ပြောရမှာပါ။ဘာလို့လဲဆိုတော့ဘရူနိုဖာနန်ဒက်မပါဘဲနဲ့ဂိုးရီကိုအပြန်လွန်သွင်းယူခဲ့တယ်ပြီးလို့ရှိရင်ဘရူနိုဖာနန်ဒက်မပါတည်တယ်အောင်အဲ့ဒီပွဲစဉ်ရဲ့အနေအထားကိုကျွန်တော်ဖတ်ကြည့်လို့ရတယ်ဆိုတဲ့အနေအထားမျိုးဒီမှာအူရီဂနာဆိုရှယ်အတွက်ဆုံးဖြတ်ချက်တွေမှန်သွားတယ်လို့ဆိုရမယ်။ဒါ့အပြင်ဒုတိယပိုင်းလူစားလဲမှုတွေမှာလည်းအူရီဂနာဆိုရှယ်ကိုတော်တော်လေး credit ပေးရမှာပါ။ဆိုတော့သူအနေနဲ့လင်နီလော့ကိုတုံးလာတာကကျွန်တော်တို့ဘိုင်လော့ဒီအားကိုရလိုက်မယ်ဆိုတာမှန်မှန်ဘိုင်ဘိုင်လီလာဒီအားကိုရဖို့မလွယ်ဘူးဆိုတာမှန်ပြီမဲ့ပေါ့နော်မနိုင်ပြောလို့ရှိရင်သူကတော့လင်းတော့ကိုပိုယုံနေဆိုတာအလုံးလဲတည်ထားပြီလားဒါအပြင်ပြီးတော့ပရီးမီးယားလိဂ်ကလီဗာပူးတင်းနဲ့တွေ့ဆုံခဲ့တဲ့ပွဲမှာလည်းလင်းတော့ကပဲပို့ပြီးတော့ကောင်းခဲ့တယ်ဆိုတဲ့အနေအထားမျိုးဒီမှာကျွန်တော်တို့ကလင်းတော့ကိုဒီနေ့ပွဲစဉ်မှာထည့်ခဲ့တာကအများကြီးတော့အပြစ်ပြောလို့တော့မရဘူးဒါပေမဲ့ကျွန်တော်တို့သိတဲ့အတိုင်းပဲလင်းတော့ကခြေကမမှန်ဘူးဗျာဆိုတော့အဲ့ဒီပိုင်ကြီးကလည်းဒန်ယာကမမှန်ဘူးဆိုတဲ့ကကျတော့ကျွန်တော်ပြောနေကြတယ်ပဲနောက်တန်းကတော့ကျွန်တော်လိုချင်သေးတယ်ဆိုတော့လက်ရှိမှာဘလူးနေထားတယ်ပဲဖြစ်ဖြစ်၃ခု၂ခုနဲ့နိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့ကလပ်တီမှာဒီဟန်ဒါဆန်ပွဲထွက်လာခဲ့တယ်ကျွန်တော်ပြောခဲ့သလိုပဲဒီဟန်ဒါဆန်တို့ကအခုလက်ရှိ FA ဖလားတို့မျိုးရှင်ပေါ့နော်ယူရိုပါလိတို့မှာပွဲမထွက်ရဘူးဆိုလို့ချင်းသူတို့ကပွဲထွက်ဖို့ကနေရာမရှိဘူးဘာလို့လဲဆိုတော့မြန်မြန်တတကျွန်တော်ကတွေးပြရမှာပဲဗျာတည်တယ်မလားဆိုတော့ကကျွန်တော်ဘာပဲပြောဒေးဗစ်ဒီကီယာကပေါ့နော်ဒါဥရောပပွဲစဉ်တွေနဲ့လက်ရှိမှာကျွန်တော်တို့ရဲ့အရေးကြီးတဲ့ပရီးမီးယားလိဂ်ကိုပင်တိုင်ဆန်ဖမ်းနေဆိုလို့ချင်းဒုတိယဦးစားပေးဖြစ်တဲ့လူငယ်ကစားမလေးဖြစ်တဲ့အရင်သွေးမြင်မာတဲ့တူတဲ့လမ်းနေအများကြီးရှိတဲ့ဒီဟန်ဒါဆန်တို့ကလည်းကစားဖို့လိုတယ်ဆိုတော့ကကြတော့ဒီလိုမျိုးပွဲစဉ်တွေကသာသူ့အတွက်ပေးချဲလိမ့်မော်ဗျာတိတယ်မလားဆိုတော့ကကြတော့ပို့ပြီးတော့ကောက်ပါတယ်ဒီဟန်ဒါဆန်တို့လည်းအမှန်တမ်းပြောချင်သူကာကွယ်နိုင်ခဲ့တဲ့နဲ့လုံရှိခဲ့ပြီမဲ့သူဘာမှမလုပ်နိုင်ခဲ့ဘူးပြီးလို့ရှိရင်နောက်တန်းလျောက်နေရာမှာဆိုလို့ကျွန်တော်အဲလက်စ်တယ်လေကိုပါဝင်လာမယ်လို့မျှော်မှန်းထားခဲ့ကြပြီမဲ့ဆာလာနဲ့မာနီကိုထိန်းနိုင်တယ်ဆိုတော့လူရှော့ကတော့ပွဲထွက်လာခဲ့တဲ့သူတော့လူရှော့ရဲ့မကွမ်းရရဲ့လင်ဒီလော့ရဲ့ပစ်စာကာရဲ့ပေါ့ဆိုတော့ဒီနေရာမှာကကျွန်တော်တို့လူရှော့ကလည်းအမှန်တမ်းပြောချင်တိုက်စစ်ကိုလိုက်ပါတာတော်တော်လေးကောင်းတယ်အဲ့မဲ့ကျွန်တော်တို့ကဒီပေါ်တော့ဟယ်ရီမကွိုင်းရနဲ့ဗီတာလီတို့ရဲ့အတွေ့အကြုံတော့လိုအပ်ချက်တွေရှိနေသေးပဲဗျ။ဗီစာကာကတော့ကျွန်တော်တို့နောက်တက်မှာစိတ်ချတော့တိုက်စစ်ကိုလိုက်ပါတဲ့နေရာမှာဘယ်ဦးပေးလို့ပေးမှန်းမသိဘူးသိရမလားတခါလေးကြာရင်ဆိုတော့
ပိစာကတွေ့လေလုံးဝကိုသူ့နေရာကိုစိန်ခွန်နမိတ်ကစားမတယောက်ကလူတယ်ဘာဖြစ်ပါဒီနေ့ပွဲစဉ်ပါဖော်မန်ကတော့ပိစာကဟာသူ့လို့သူလို့သွားကြတယ်ဆိုတော့နောက်တဲ့ကစားမတယောက်ကနောက်တဲ့လို့ကိုတော့ကောင်းကောင်းကြည့်ပုံအောင်လုပ်နိုင်ရမယ်တိုက်စစ်ကိုလိုက်ပါနိုင်ခြင်းအပြည့်ကမရှိဘူးဆိုတာကမှကွင်းလေကစားမတွေကဖာတီလို့ရာသေးတယ်ဆိုတော့ကကြတော့ဘာဖြစ်ပါပိစာကရဲ့ခြေသွင်းကလည်းအရင်မင်း
ဒီကနေ့ကျွန်တော်တို့ကတော့ဒီမင်းတိုမာကျွန်တော်တို့ရဲ့ယူနိုက်တက်ရှိုးကနေကျွန်တော်ဗားရဲဆိုတော့ဒါကတော့မင်းညာကရှိမြိုင်ကနေဆိုတော့ချီးမွမ်းပြရဲဆိုတာလည်းကစားမကနေရာကြီးမှုမှန်နေပြီးလို့ရှိရင်အကျက်ဒေးတွေကြာမှာအကောင်းဆုံးသူ့အနေနဲ့ပေါ့နော်တဖြည်းဖြည်းချင်းတော့တိုးတက်လာရပြောမယ်ဒါပေမဲ့အကောင်းဆုံးပုံစံမှာတော့မရှိသေးဘူးသူ့မိနီမာကတင်ယူစရာတွေအများကြီးရှိသေးတယ်မင်းကဆိုလို့ချ
ဒီနေ့ကျွန်တော်တို့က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 
ာဘန်နဘိတ်မေဆန်ဂရင်းနဲ့မာကက်ရက်ရှူပါဆိုတော့ဒီ၃ယောက်ကလည်းကျွန်တော်တို့ဒီရန်ကောင်းခဲ့တယ်ရန်ကောင်းခဲ့တယ်ဆိုတော့ကရက်ရှူရဲ့ဒီနေ့ပွဲစဉ်မှာတိုင်ပင်တွေကိုစတင်မှုပြီးလို့ရှိရင်ဘန်နဘိတ်ရဲ့အတူစိတ်တင်တဲ့တို့လက်ရှိမှာပြီးလို့ရှိရင်မေဆန်ဂရင်းရဲ့လက်ရှိမှာတော့သူတို့ရဲ့တိုင်ပင်တွေကလည်းတော်တော်လေးကိုအကျိုးပြုခဲ့တယ်ဆိုတော့မေဆန်ဂရင်းတော်တော်လေးကောင်းခဲ့တယ်ဗျာအတွင်းကိုရယူပြီးတကူဖန်တီမှုရယူနိုင်ခဲ့တယ်ဘာလို့လဲဆိုတော့လက်ရှိမှာဂရင်းတွက်ကကျွန်တော်တို့ကပွဲကစားချိန်ကလည်းလိုအပ်နေလို့စာမဖြစ်လူတွက်ကလည်းအတွင်းကိုတွေကလိုအပ်နေတယ်ဗျာလူငယ်ကစားမလေးဗျာပြီးခဲ့တဲ့ယာစီကဘယ်လောက်ထိတောင်ကောင်းခဲ့လဲဘယ်လောက်ထိတောင်မှအတွင်းကိုတွေတွင်းယူခဲ့လဲကျွန်တော်အားလုံးသိထားပြီးသားဒီယာစီမမအတွေ့ရပါတော့ယာစီဆက်မှာအိုက်စ်လန်မှာဖြစ်ပွားခဲ့တဲ့ပြဿနာတွေနဲ့တူစာမဖြစ်သူကဝေဖန်မှုတွေအများကြီးခံနေခဲ့ရပြီးတော့ထွေးနေနောက်ကြတဲ့တွေဗားတွေမီဒီယာတွေရဲ့ဘလို့ဘလို့ပြည်တံပေးမှုတွေကိုခံနေရတာဆိုတော့စိတ်တဲ့တန်ရနေနဲ့ကြာသွားနေတာဆိုတော့လက်ရှိမှာကစားမကသူ့ကိုယ်သူပြန်တင်စဲကာလာဖြစ်နေတဲ့ဒီကစားမလေးကိုလည်းကျွန်တော်တို့ကပွဲထွက်ခွင့်ပြုဖို့လိုတယ်။ပွဲကစားခြင်းပြုဖို့လိုတယ်ဆိုတဲ့အနေထားမျိုးဒီမှာအခုလိုမျိုးဂိုးလည်းရတယ်အက်ဆစ်လည်းရတယ်ဆိုတော့တော်တော်လေးတော့ကောင်းတယ်။ဒါပေမဲ့ဗျာသိရမလားသူ့ရဲ့ပထမဦးဆုံးရလာတဲ့အလုံးကိုဘန်တဘိတ်ကိုချိုးပြီးလဲတေချာပေါ်အဲ့ဒါကဂိုးပဲဗျာဆိုတော့သူကမလူလူမချိုးပြတာလားဆိုတော့လည်းမဟုတ်ဘူးဗျာသူ့ကသူကန်ချင်းလို့ကိုမချိုးပြတာဆိုတော့ကလေးရပြောတာခက်တယ်သိရမလားမဲဒီကောင်ကျွန်တော်တည်းသုံးနေလားမသိဘူးဒီကောင်ငဲတယ်ဆိုတော့ပြောရတော့ခက်တယ်ဗျာဒီမှာဒါပေမဲ့ Mason Greenwood ကအကြိမ်အဲ့ဒီလုံးကိုသူချိုးပေးလို့ဘန်ဒဘိတ်ရှုခဲ့မယ်ဆိုရင်သူနေနဲ့ Man of the Match ဖြစ်နိုင်သေးတယ်ဆိုတော့လက်ရှိမှာ Mason Greenwood ကမန်တိုင်းပြောလို့ချင်းမနေ့က performance ကတော့မဆိုးဘူးသူနေနဲ့တက်နေတဲ့လောက်ကြိုးစားသွားတယ်ကိုကလည်းဒီမှာဘောလုံးမရှိဘူးဆိုလို့ရှင်လည်းပဲသူကအကောင်းဆုံးကျွန်တော်တို့ရဲ့ဒီ down flank ကိုဆင်းပြီးတော့ဗောနော်ဒီပေါ်နေ Tom Tomani ကနေဆင်းပြီးတော့ Robertson ကိုပြန်လည်ပြီးတော့ဒါ recover လုပ်ပေးတယ် Robertson ကိုကာပေးတယ်ဒါမှသာလေကျွန်တော်တို့က crossing နေမှာအဓိကမထွက်မှာဗောနော်အမြင်ဘောဒီမှာဆိုတော့အဲ့ဒီမှာ Mason Greenwood ကလည်းမဆိုးဘူးပြဆိုတော့နောက်တစ်ယောက်ကဘန်ဒဘိတ်ပါဘန်ဒဘိတ်ဟာဘလူနီယာမှာကစားပေးနေရမှာကစားကလားဘလို့ပုံစံနဲ့ကစားကစားဘယ်ချင်းကစားကစားဒီခြေသွန်းအောင်ကြကုန်မကြဘူးဆိုတော့ဒါစီလေးမျိုးကျွန်တော်ဝမ်းသာကြပဲဘာလို့လဲဆိုတော့ဘလို့လဲဆိုတော့ပရီးမီးယားလိဂ်ကိုလာရောက်ပြီးတော့ကစားတဲ့ကစားမားတွေတိုင်းကအထိုင်ကျဖို့ဆိုတာကခဲရင်နေဗျအထူးသဖြင့်ဘန်နဘိတ်လိုမျိုးပွဲကစားခြင်းကလည်းအများကြီးမရဘူးဟေးဆိုတဲ့ကစားမားတွေဆိုလို့ချင်းပူပြီးတော့စိုးတယ်ဒါပေမဲ့ဘန်နဘိတ်ကအကြီးသွေးရှိတဲ့ကစားမားတယောက်ပြီးပြီးလို့ရှင်ဗျဘောလုံးကိုအကြာကြီးကင်ပြီးတော့မကစားတဲ့ကစားမားတယောက်ပြီးပြီးသူရဲ့အတိုးစိတ်တွေပြီးလို့ရှင်သူရဲ့ဘောလုံးပိတ်ပုတ်မှုတွေကမဆိုးဘူးသူရဲ့အကွက်မြင်မြင်ကြွေလျောက်မှုတွေကလည်းအဲဒီစဉ်ကာမာနီကိုအများကြီးတက်တာရရစီတယ်ဗျာသိတယ်မလားဆိုတဲ့အခါကျတော့ဘလူးပဲဖြစ်ဖြစ်ဘန်ဒဘိတ်ကလည်းနံပါတ်10ရိုးနေရာမှာဆိုလို့ရှင်တော့သူကကျန်တဲ့နေရာတွေကပို့ပြီးတော့ရှုံးကန်ရလဲရှိတယ်ဒါတော့မှဒါခြေသွန်းပြတ်တာနေစေတော့ဘာလို့လဲဆိုတော့ဘန်ဒဘိတ်ကနံပါတ်10ရိုးစစ်စစ်မဟုတ်ဘူးဗျာသိလားဆိုတော့ဒါကြောင့်ကျွန်တော်ကမြုံမှန်းခဲ့တာကပော့ပါကိုနံပါတ်10ရိုးမြန်သွားပြီးတော့ဗောနော်ဘန်ဒဘိတ်ကိုကျွန်တော်တို့ကဒီပေါ်ဒီပော့ပိုင်းနေရာမှာကစားစီမလားဆိုပြီးတွေးခဲ့ပြီးမြဲအခုလက်ရှိမှာကျွန်တော်တို့ကတံမြန်ကိုလည်းအဓိကဥတီခဲ့တယ်ပြီးလို့ရှိရင် down flank ကိုပဲဥတီခဲ့တယ်ဆိုတဲ့အနေထားမျိုးဒီမှာပော့ပါစီက passing တွေကိုကျွန်တော်တို့မျောခဲ့ကြတယ်ဒါကြောင့်လည်းလက်ရှိမှာပော့ပါကနည်းနည်းလေး deep row ဖြစ်တဲ့နေရာကိုကစားခဲ့ရတာဆိုတော့ဘာဖြစ်ဖြစ်ပြော Tony Benbey ဟာပေါ့နော် number 10 row နေရာကစားတယ်ဆိုတာလေကျွန်တော်ကတော့ bottom man ညာ man ဒါမှမဟုတ်ပြီးလို့ရှိရင်ပေါ့နော်ပော့ပါကစားတဲ့နေရာဒီမှာကစားစီခြင်းနဲ့ပြီးလို့ကျွန်တော်တို့သူက tight side ကိုလိုက်ပါတယ်ကစားမဆိုတဲ့ကိစ္စလေသူ့ရဲ့ movement တွေကအရေးပါတယ်ဗျာသိတယ်မလားဆိုတော့အဲ့လိုမျိုးနေရာတွေကနေသာလက်ရှိမှာတဖြည်းဖြည်းချင်းတူးတက်ခဲ့မယ်ဆိုလို့ချင်း Benbey ရဲ့အနာဂတ်ကလည်း United မှာနီးပြပစ်သူ Oligana ဆိုကြလာမယ့်နှစ်ပွဲစဉ်တွေမှာဘယ်သူကိုရွေးလို့ရွေးရမှန်းတော့မသိဘူးဖြစ်သွားမယ်ဆိုတော့လက်ရှိမှာ Benbey ကလည်းသူ့ရဲ့ blue နေရာမှာကစားကစားခြေသွန်းကြတယ်လို့မရှိဘူးဆိုတော့ tight side ကတော့ Cavani ပေါ့ Cavani တော့ပြောစရာမလိုဘူး Cavani ဟာဒီနေ့မှာတော်တော်လေးကိုကြိုးစားခဲ့ဗျာသူဆိုလို့ချင်းဂိုးရလို့နီးပါးဖြစ်ခဲ့တယ်ဆိုတော့ timing နာတွေပါတယ်ပေါ့နော်နောက်ဆုံးမှာပြကောင်းတက်တဲ့လို့တိုင်မနာဆိုတော်တော်ကြီးကောင်းနေဗျာအဲ့ကောင်းတက်တဲ့လို့ကတော်တော်ကြီးကိုကောင်းနေဆိုတော့ကကြတော့ဘယ်လိုပဲပြောလက်ရှိမှာအဲ့ဒီလုံးကဝင်သွားခဲ့လို့ချင်းကျွန်တော်တို့ကတော့ကြည့်တော့လှအောင်မှာဟမ်အိုင်မေဗျာကံမကောင်းစွာနေပဲတိုင်မေပေါ့ဆိုတော့လက်ရှိမှာကာဗာနီကလည်းကြိုးစားသွားခဲ့တယ်ဆိုတော့ရက်ရှူကတော့ဒီနေ့ပွဲစဉ်မှာကံမကောင်းစွာနေပဲဒူးတင်ရာရရှိသွားခဲ့တယ်ဆိုတော့ခဏနေတော့ဒူးတင်ဇာမဖြစ်သူရဲ့တန်ရာကြောင့်ကိုပြောပါမယ်ဆိုတော့ရက်ရှူကလည်းမနေ့ကတလုံးတကိုးရှူတကိုးဖန်ဒီပေါ့နော်ဆိုတော့သူ့အနေနဲ့လက်ရှိမှာကျွန်တော်တို့သိတဲ့အတိုင်းပဲဘယ်ချမ်းမှာဆိုပြီးတော့ပြူပြီးတော့ခြေသွန်းပြတယ်ဆိုပေမဲ့ Mason Greenwood နဲ့ Mason Greenwood ဒူနီဘန်ဒဘိတ်နဲ့ Marcus Rashford sorry တော်နီဘယ်ဘေးမပါဘူးမေဆန်ဂရင်းနဲ့မာဂရက်ရှူကိုတောင်ပန်နှစ်ဖက်မှာအဆင်ပြေတယ်လို့ကစားစီတယ်ဗျာဆိုတော့ဒီကစားမနေ့ကိုဘယ်လိုလဲဆိုတော့ပုံသေးဆိုတာမရှိဘူးတယောက်နဲ့တယောက်တောင်ပန်တွေကိုပို့ပြီးတော့အဆင်ပြေမဲ့နေရာကိုပို့ပြီးတော့လွှဲကစားစီခဲ့တယ်ဘာလို့လဲဆိုတော့လက်ရှိမှာပေါ့ဗျာနှစ်ယောက်လုံးကိုလွတ်လွတ်လပ်လပ်ကစားစီတာလို့ပဲပြောရမယ်ဘာလို့လဲဆိုတော့တန်ပြန်ဒီမှာကအဲ့လိုမျိုးကအရေးကြီးတယ်ဗျာသိတယ်မလားဆိုတော့လက်ရှိမှာမာဂရက်ရှူကလည်းမဆိုးဘူးဗျာသူ့ရဲ့လောင်းပါဘရူနုဂရင်းကိုဖန်တီးပြတဲ့လုံကတော်တော်ကိုကောင်းတဲ့လောင်းပါပါဆိုတော့က
Kerusi kalau nyaci ni suwi me terolih gua kau mune song deba. Nikah gua kualiti gua bahasa lo paling web juga. Ini dengan gua cina siapa? Jadi malu tahu ni dia malah biar perlu fon ni nak terolih kau kira gua tu ya. Mama suruh antuni masih kalau wena wena ni dapat mana mesti lah gua suruh pernah kalau mana biar cina tu ni tu si kan video. Lepas ni tu ya suruh ini biar dia mah biar cina ka. Di wabi dia jono ni ni bono di bawah social media ibu mah patu ya suruh perlu fon ni nak kalau ni free ke mana? Ini dengan kami gua biar mah beti musuh video biar tanya. ဒီဘာဝတိမမတရားကိုအကန်တရာဆိုတဲ့ကစားမကကျွန်တော်တို့ကစားမတွေကို6ချိန်ဒီဖောင်းပြုတ်လုပ်ခဲ့တယ်အဲ့ဒီဖောင်းပြုတ်လုပ်ခဲ့တဲ့ချိန်တွေမှာသူ့အနေနဲ့တာမန်ဖောင်းနှစ်ခုပဲပါပြီးတော့ဘောလုံးကိုမထီးဘဲနဲ့ဖောင်းတာ4ချိန်ပါတယ်ဟေးအဲ့လိုမျိုးအချိန်တွေမှာကျွန်တော်ဒီတိုင်လူကြီးစုပ်လုတ်တော့ကဘာမှမပြဘူးယာပြီးလို့ရှိရင်စာရီယိုမာနီရဲ့စာရီယိုမာနီရဲ့ဖရက်ကိုကျူးလွန်လိုက်တဲ့အာကဘာကြောင့်များအနီကမဟုတ်တာလဲစဉ်းစားလို့မရဘူးဆိုတော့နိုင်တဲ့ကိစ္စကနိုင်သွားပြီတိတ်တော့ပြောစရာမရှိဘူးဆိုပြီးမှတိုင်လူကြီးတွေရဲ့ဘောလုံးချိန်မှာဘောလို့ဆိုတော့ mind game play ပေါ့နီးပြတွေရဲ့ mind game play ပေါ့ဘာလို့လဲဆိုတော့ဒီပေါ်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 တော့ဒီရာကင်ကလော့လို့ပါလို့ကအဲ့လိုမျိုးကြီးတွေမှာဝေဖန်မှုတွေပြုလုပ်တယ်ဗျာဟာယူနိုက်တက်ကပင်နေဒီပူရတယ်ဘာဖြစ်တယ်ညာဖြစ်တယ်သိတယ်မလားဆိုတော့ဒီလိုမျိုးဆိုတော့ကကြာဒိုင်လူကြီးတွေကလည်းအခုလိုမျိုးသူတို့ကိုဝေဖန်သူတို့ကပြန်ပြီးတော့သူတို့ရဲ့ပွဲစဉ်ကိုပြန်သုံးသပ်ရတယ်ဗျာဆိုတော့အဲ့လိုမျိုးအနေအထားမျိုးဒီမှာကျွန်တော်တို့ကလတင်ကပြည့်တယ်ဘော်ဒီပါလို့ဆိုတော့ကျွန်တော်တို့ရာကင်လောက်မရဘူးဆိုတော့ကျွန်တော်တို့ဒီပေါ်မနက်ပြောချင်းဒီ trend analysis အားလုံးကန်သွားတယ်ကျွန်တော်တို့ကလပ်တင်ရဲ့ area ထိပ်မှာရတဲ့ပြည်တံဘောကဘာမှပြည်တံဘောမဟုတ်ဘူးဘာလို့လဲဆိုတော့ကစားမဖြစ်သူကသူ့စီကနေဘောလုံးက loose ဖြစ်သွားပြီကွာဒီဘောလုံးကိုသူပြန်ရစရာအကြောင်းမရှိတော့ကျွန်တော်တို့ကစားမကရှင်းထုတ်တော့မယ်ဆိုတဲ့အနေအထားမျိုးဒီမှာဘာကြောင့်ဒါကိုကျွန်တော်ပြည်တံဘောပြီးပြီးတော့ကျွန်တော်တို့မှာတရားကိုအေကန်တာအဝါတော်မထိသွားဘူးကွာ6ခါဖောင်းတာအဝါကောင်မထိဘူးနော်ပြီးလို့ရှိရင်လေမာနေရဲ့အလုံးကကျူးမဲ့လုံကြီးပြပြီးတော့ဘောလုံးထိလာဆိုတော့လည်းမထိဘူးဗျာဆိုတော့ခါကျတော့ဘလူနေထားလေပေါ့နော်ဒိုင်လူကြီးတွေကဘာကြီးလဲပေါ့သိတယ်မလားဆိုတော့ဒိုင်လူကြီးကတော်တော်ကိုထုတ်ပြတ်တက်နေတဲ့ဒိုင်လူကြီးပြသိလားကျတော့အဲ့အကြောင်းလေအဖီဖလာပွဲစဉ်ကြီးပဲကန်ရတာတကယ်ရည်ချင်းမရှိတဲ့ပွဲစဉ်ကိုကန်ရောကန်ရလားမသိဘူးဆိုတော့ဒီတန်လူကြီးရဲ့နာမည်လည်းကြားလည်းမကြားဘူးဆိုတော့ဘယ်သူလဲတော့မသိဘူးတရားတလောက်ကတော့ကျွန်တော်တို့ကလပ်တင်မှာဒီများတွေဝေဖန်ထားကြသလိုပေါ့နော်အဒီတန်ကာဗာနီကိုပြည့်တယ်ပေးသေးမပေးသေးတော့မသိဘူးကျတော့ကိုယ့်ဘက်ကလည်းအမှန်တကယ်ရရှိတဲ့နဲ့ပြည့်တယ်နေကိုတော့ကျွန်တော်တို့ဘယ်တော့မှအပြည့်ဝမရရှိခဲ့ဘူးဆိုတော့ဘာပဲဖြစ်ဖြစ်လက်ရှိမှာကလောကပီနေဒီနေနဲ့ကိုဘရူနိုဖန်နက်ကပီနေဒီတွေပဲရှိနေတယ်ဆိုလို့ပြည့်တယ်ဘောကနေပြီးတော့ကန်သွင်းပြီးပေးလိုက်တယ်နော်ဆိုတော့အဲအဲ့တော့တိတ်တော့ပေါ့တိတ်တော့ဆိုတဲ့သဘောပေါ့ဗျာသိတယ်မလားတိတ်တော့ကျင်းနေတာမဟုတ်ဘူးဗာလေဒီကိုဘက်ကဒီပင်နေဒီဆိုတော့ဘာကြောင့်ညာလဲသူများကလပ်တင်းရဲ့ area တဲကိုဘောလုံးရောက်အောင်တင်တယ်လို့ရတာရှင်းရှင်းလေးပဲဆိုတော့ဘာပဲပြောပြလဲရှိမှာဘသူတွေဘာပဲပြောပြောအေးပင်နေဒီနဲ့တွင်းတယ်ဆိုတော့အဲ့မှာ free kick ကန်သွင်းပေးလိုက်ပြီဆိုတော့လက်ရှိမှာကျမ်းမာပါသည်ချမ်းသာပါသည်ကလော့ပေါ့ဆိုတော့ဒါကတော့ဒီမှာပြဒီနေ့ပွဲစဉ်မှာကျွန်တော် key moment တွေမှာကျွန်တော်တို့ကလပ်တင်းမှာဘာကြီးလိုအပ်နေကြလဲဆိုတော့လက်ရှိမှာကျွန်တော်တို့ရဲ့ Vitali Nilo နဲ့ဒီနေ့ပွဲစဉ်မှာအလိုအဆုံအချက်လက်က Vitali Nilo နဲ့ Harry Maguire ပဲဆိုတော့ကျွန်တော်တို့ကျန်တဲ့နေရာတွေအကုန်လုံးလိုက်ကြည့်လိုက်မယ်ဆိုလို့ချင်းတိုက်စစ်မှာဆိုလို့ချင်းလည်းပဲအားရစရာကောင်းခဲ့တယ်ဆိုပေမဲ့အသင်းလိုက်ဖွဲ့စည်းလှုပ်ဆောင်မှုကလိုအပ်သေးတယ်ဆိုတော့ကျွန်တော်တို့ကလပ်တင်ရဲ့တိုက်စစ်ကစားမတွေနဲ့ပေါ့နော်တစ်ယောက်နဲ့တစ်ယောက်ကမှန်းနေပြောလို့ရှိရင်ပြလောပြီးတော့ပေါ့နော်ကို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 ရှုဖို့ကြည့်တာမဟုတ်ပဲနဲ့အမှန်တကယ်လွတ်တဲ့ကစားမတွေအမှန်တကယ်ပေးသင့်ပေးထက်တဲ့ကစားမတွေကိုသာပေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကလပ်တင်ဟာတိတက်ပို့ပြီးတော့အရင်သွေးတွေကောင်းလာမှာပါတိတက်ပို့ပြီးတော့ပရီးမီယာလိမှာပို့ပြီးတော့ခြေသွမ်းပြတ်သားလာနေတယ်ဆိုတော့တရားလောက်ကတော့လက်ရှိမှာလိုအပ်တဲ့နေရာတွေများတယ်ကွင်းလယ်မှာဆိုလို့ချင်းတဲ့ဒီနေ့ပွဲစဉ်မှာဒီဘောလုံးတွေပေါ့ပေါ့ပါပြသွားခဲ့တဲ့ခြေသွမ်းကတော်တော်လေးကောင်းတယ်လို့ဘရူနိုဖာနန်ဒက်ရဲ့တိုက်စစ်လိုက်ပါပေမှုပေါ့ပါကိုပြန်လည်ပြီးတော့ recover လုပ်ပေးမှုကတော်တော်လေးကိုတော့ဒါအားရကျင်းတဲ့ဇာတ်ဖြစ်ခဲ့တယ်ဒါပေမဲ့ဒီနေ့ပွဲစဉ်မှာဘောလုံးတွေဘလုံးပွဲကိုတာမန်တော့ပဲကြည့်လို့ရှိရင်တော့အမှန်တမ်းပြောလို့ရှိရင်ဒီဒူနီဘန်ဒဘေးရဲ့အရေးပါပုံကိုကျွန်တော်သိမှာမဟုတ်ဘူးပြဘာလို့လဲဆိုတော့ဒူနီဘန်ဒဘေးကသူများတွေလို assist တွေ goal တွေကိုရရှိအောင်ပြုလုပ်တဲ့ကစားမမဟုတ်ဘူးသူ့ရဲ့ရွေလျားမှုတွေနဲ့တစ်ဖက်သင်းရဲ့နောက်တန်းကိုအာယုံနောက်စေတယ်သူ့ရဲ့ရွေလျားမှုတွေသူ့ရဲ့တစ်ချက်ချင်းတွေနဲ့ကျွန်တော်တို့ရဲ့ဘေးတဲ့ပလေးနေမှာဆိုလို့ချင်းတိုက်စစ်ကားမတွေကိုအကူအညီပေးတယ်အကဲပေါ့ပါကတိုက်စစ်ဧရိယာတွေကိုရောက်နေပြီဆိုလို့ချင်းသူကပေါ့ပါနေရာကိုပြန်ပြီးတော့ recover လုပ်ပေးတယ်ဒါဒီလိမြင်ကားမဖြစ်သူရဲ့ကျွန်တော်တို့တွေကအမှန်တကယ်လူချင်းနဲ့အခိုက်တန်ပဲဆိုတော့ကြတော့ original ဆိုကြသူလူချင်းနဲ့ရသွားတယ်ဆိုတော့ကိုယ်နေတဲ့တိုက်စစ်ကဒီနေ့ပွဲစဉ်မှာအများကြီးပြောစရာမရှိဘူးနောက်တန်းမှာဆိုလို့ချင်းလည်းပဲကျွန်တော်တို့ကပြောစရာဆိုလို့ပြဒီအဲ့မကွမ်းရနဲ့ဒီပေါ့မကွမ်းရနဲ့ဒီပေါ့နော်ဘေတာလင်တို့အတွဲကကျွန်တော်တို့ဒီနီးပါးဖြစ်သူ original ဆိုကြဆက်လက်ပြီးတော့ယုံကြည်မှုပေးမှလားဆိုတော့စောင့်ကြည့်ရမယ်ဟုတ်တယ်ပရီးမီးယားလိမ်းမှာဒီဘောက်တင်းရဲ့ကစားခဲ့တဲ့ပွဲစဉ်မှာလင်နီတို့ရဲ့ခြေသွင်းကအထူးချီးကျူးစရာကောင်းခဲ့တာဆိုပေမဲ့ဒီနေ့ပွဲစဉ်မှာကသူတို့ကနှစ်ယောက်တွဲလိုက်တဲ့ခါကြာလို့ရှိရင်တော့တော်တော်လေးတော့အားနေနေပြတာဟာဘေတာလင်တို့မှားခဲ့လို့ပြောတာမဟုတ်ဘူးဟဲ့ဟာရီမဂွိုင်းယားမှားခဲ့လို့ပြောတာမဟုတ်ဘူးနှစ်ယောက်လုံးကတော့ဆူရီလည်းရွေးစဉ်အကောင်းဆုံးကစားမနဲ့ဆီရီလည်းရွေးစဉ်မှာအကောင်းဆုံးနောက်ခံကစားမတစ်ယောက်နဲ့အင်္ဂလန်လည်းရွေးစဉ်ဒီမှာအကောင်းဆုံးနောက်ခံကစားမတွေကတစ်ယောက်မို့လို့ပဲဒါပေမဲ့ဒီကစားမနှစ်ယောက်ပေါင်းလိုက်တဲ့ခါမှာကစားပုံပလေးရင်တိုက်ကတူနေတဲ့ခါမှာဆိုလို့ရှိရင်တော့နောက်တန်းမှာအတူတူ pairing လုပ်လို့ကမရဘူးဘာလို့လဲဆိုတော့နောက်တန်းကစားမဘ ਹੁ ခံစစ်ကစားမနှစ်ယောက်ဒီနှစ်ယောက်လုံးကကစားပုံတိုက်တူနေလို့မရဘူးဒါကိုကျွန်တော်အရင်နေ့တွေကလည်းပြောခဲ့ဘူးသားဆိုတော့လက်ရှိမှာဆိုလို့ချင်းကျွန်တော်တို့ကနောက်တန်းမှာဆိုလို့ချင်းများ Jones Stone နဲ့ Ruben Dias ဆိုလို့ချင်းနဲ့ဒါ Jones Stone က Destroyer Ruben Dias ကလုံးဝအတီးကစားတဲ့ကစားမကျွန်တော်မကွမ်းရနဲ့လင်နီလောကနှစ်ယောက်လုံးကအတီးကစားတဲ့ကစားမဆိုတော့အဲ့ဒီပိုင်းလို Destroyer မျိုးကိုလိုအပ်တယ်ဒါကြောင့်အဲ့ဒီပိုင်းနဲ့ကျွန်တော်တို့ကစတင်ပြီးတော့နော်ဒီတွဲပြီးတော့မကွမ်းရနဲ့ကစားတဲ့ကစားမကျွန်တော်တို့တင်ကတိုက်စစ်မှာဆိုလို့ချင်းနဲ့ကောင်းကောင်းမွန်မွန်တိုက်စစ်ကိုပံ့ပိုးနိုင်တဲ့ကစားမတွေက
highlight တက်ပြီးတော့ finish နဲ့ဘာလို့လဲ ပြန်လဲပြီးတော့ ကိုယ့်ဘက် တင်က counter attack တွေကိုခွင့်ပြုရအောင်မယ်ဆိုလို့ရှင် အဲ့ဒီပိုင်းရဲ့ recover လုပ်မှု အဲ့ဒီပိုင်းရဲ့ space မြန်မှုပေါ့နော် အဲ့ဒီပိုင်းရဲ့ပေါ့နော် ဘယ်လိုလဲဆိုတော့ ရရတင်းတင်းဖြတ်ထုတ်နိုင်မှု မြန်ဆန်မှုတွေက ကျွန်တော်တို့ကလပ်တင်ကိုအများကြီး အထောက်အကူဖြစ်စေတာ ဒါကြောင့်သာကျွန်တော်တို့ကလပ်တင်မှာ ဘယ်ကလပ်တင်ကိုပဲကြည့်လိုက်ကြည့်လဲ နောက်တန်းမှာဆိုလို့ရှင် ကစားပုံ playing type ပို့တူတဲ့ပုံစံမျိုးကရှားတယ်ဆိုတော့ Rafael Varane နဲ့ Ramos ဆိုတဲ့ဒီတိုင်းပဲ PK နဲ့ ပြီးကျဟိုဘက်က Lingard ဆိုလို့ရှင်လည်း ဒီတိုင်းပဲဆိုတော့ ဘယ်ကလပ်တင်မှာကြည့်ကြည့် ဒါမျိုးပဲ ဆိုတဲ့အခါကျတော့ကျွန်တော်တို့ကလပ်တင်ကလည်း ဒီလိုမျိုးကစားပုံ type တူတဲ့ ကစားမဏ္ဍရာကို ချီသွန်းအတူတူချီသွန်းပြသစီဖို့ဆိုတာကတော့ခဲရင်းနေပြဆိုတော့ဘာပဲဖြစ်ဖြစ်လက်ရှိမှာကျွန်တော်တို့ကတော့ဒါပေါ့နော်ကျွန်တော်တို့ကလပ်တင်မှာလိုအပ်ချက်အနေနဲ့တော့နောက်တန်းဒီကစားမဏ္ဍရာရဲ့ဖေဗရင်တစ်ခုပဲရှိတယ်။မနေ့ကချီသွန်းကလည်းကျွန်တော်တို့ပြောလို့ချင်းအားရခြင်းနဲ့ဆရာပါ။ဘာလို့လဲဆိုတော့လီဗာပူးတင်းကလည်းကျွန်တော်တို့ကမှန်တမ်းပြောလို့ချင်းကောင်းကောင်းကြီးဒုက္ခပေးနိုင်ကြတာ
ကျွန်တော်တို့ကဘောနကုဘကနေပြီးတော့ဘောလုံးရှင်းထုတ်ရမယ့်အချိန်ကြလို့ရှင်လေကောင်တိုင်းမှုပြီးတော့ရှင်းထုတ်နေတာရှိရဆိုတော့ဒါဒီလီမင်တိုးတဲ့အချိန်မှာကျွန်တော်တို့ကလက်တင်မှာမဟုတ်လားအခုလိုမျိုး service တွေကြီးနေ ကနေ ပြီးတော့အများကြီးကိုယ်တွေခွင့်ပြုနေရတဲ့ဒါတွေကိုကျွန်တော်တို့ဒီပြုပြင်အကုန်လုံးပြုပြင်ပြောင်းလဲသွားမှာပါဆိုပြီးတော့ပြောထားသလိုပဲလက်ရှိမှာကျွန်တော်တို့ကဘောနကုဘကနေပြီးတော့ဘောလုံးရှင်းထုတ်ရမယ့်အချိန်ကြလို့ရှင်လေကောင်တိုင်းမှုပြီးတော့ရှင်းထုတ်နေတာရှိရဆိုတော့ဒါဒီလီမင်တိုးတဲ့အချိန်မှာကျွန်တော်နီးပြပြီးသူတွေကနေဆူချပြောတာတို့ပဲကျွန်တော်တို့ကလက်တင်မှာမဟုတ်လားအခုလိုမျိုး service တိတ်ကင်းနေကနေပြီးတော့ကျွန်တော်တို့ကဒီဖြတ်ထုတ်မှုတွေကိုသွင်းယူမှုတွေနဲ့ပတ်သက်ပြီးတော့ညီကတို့ဘယ်လိုအမြင်လဲပြအခုလိုမျိုး service တိတ်ကင်းနေကနေပြီးတော့ကျွန်တော်တို့ကဒီဖြတ်ထုတ်မှုတွေကိုသွင်းယူမှုတွေနဲ့ပတ်သက်ပြီးတော့ညီကတို့ဘယ်လိုအမြင်လဲပြအမှန်တကယ်ကျွန်တော်တို့ကလည်းဒီတဲ့ပုံမှုတိုးတက်ဖို့လူနေသေးလားဒါမှမဟုတ်လိုအပ်ချက်တွေကအဲ့ဒီညမှာအများကြီးရှိနေသေးပဲလားဆိုတာပြောပြ ပြောပြပြီးတော့ဗုဒ္ဓအောင်ဆိုပါတယ်ဆိုတော့အင်းဒီမှာ မေးစင်ဂရုသွင်းသွားတဲ့အလုံးကတော့တော်တော်ကိုကောင်းနေပြန်သေးလားကျွန်တော်နေတာတော်တော်လေးကိုဝမ်းသာခဲ့တယ်ဆိုတော့ဘာလို့လဲဆိုတော့မင်းညကလိုက်ဗီဒီယိုရှင်မှာညီကတို့အဲ့လိုမျိုးပေါ့နော်လိုက်ဗီဒီယိုရှင်ညီကတို့တဲ့ဘဲညာလေးကောင်းလဲဆိုတော့ကျွန်တော်ကအဲ့လိုမျိုး right view ပြင်ကောင်းအကုန်လုံးပြုပြင်ပြောင်းလဲသွားကြည့်ဝက်ပြီးပြီးဆိုတာနဲ့ဘောနော်ငါမနစ်ခုနှစ်မိနစ်လောက်တော့ကျွန်တော်ကအလပါသာလာပါပြီပြောပြီးတော့ပြီးသားမယ်ဆိုတော့ အကယ်၍ညောင်းနေညီတို့အားတဲ့ပညာဆိုလို့ကျင်တော့ကိုးတဲ့နေရာလေးဒီမှာအဲ့လိုမျိုးထောက်ထောက်ကြည့်ဒါညီတို့တော်တော်လေးကိုအဆင်ပြေမှာပါအဲ့လိုမျိုးကိုးတဲ့နေရာလေးဒီပေါ်တော့ကိုဘက်ကကိုပီးလေးရတဲ့နေရာလေးဒီကိုဘက်ကကိုးတဲ့နေရာလေးဒီဆိုလို့ကျင်အဲ့မှာရီယက်ရှင်ညီတို့တွေ့ရမှာဆိုတော့အဲ့ဒီအကြောင်းပဲကျွန်တော်ကဒီလိုက်လေးကိုလှုပ်တာဆိုတော့အဲ့မှာညီတို့တို့အဆင်ပြေမဲ့လို့လို့ထ
ောင်းတဲ့လုံးဆိုလို့ market ratio ရဲ့အလုံးကိုကြတော့လဲဒါ mission green ရဲ့ mission green ရဲ့ဘောနော်ဒါတော့တစ်ချက်တည်းသူ့စီကိုလုံးဝကိုဘောလုံးမထိမ့်မြဲတဲ့ခါတန်းပြီးတာဒါဟာအကွက်မြင်မြင်ပြပုံပဲဒါဟာကျွန်တော်တို့တွေ United တင်မှာအများကြီး message ပြရအောင်ဒီလိုကစားမောင်းချိန်မှာ၃ယောက်လောက်ပဲတွေ့ရတယ်ဘာလို့လဲဆိုတော့ Bruno Fernandes ပေါ်ပေါ်ပါနဲ့မာတာပဲဒီကစားမောင်း၃ယောက်လောက်စီကပဲတာမျိုးပါစင်တွေကိုတွေ့ရတာဒါပေမဲ့လက်ရှိမှာမနီကဂရင်းဟုတ်ဖန်တီးပြလိုက်တဲ့အလုံးကတော်တော်ကြီးကိုကောင်းနေပြတည်တယ်ဆိုတော့အဲ့ဒီလုံးကလည်းအဲ့ဒီစကာဘာနီရဲ့တူတူလှုပ်လှုပ်နဲ့ရယူမှုကလည်းပြောတဲ့ဘောနော်ဒီဘောဂရင်းဟုတ်စီကိုပြလိုက်ကြတာကဂရင်းဟုတ်ကအကွက်မြင်မြင်နဲ့ဂရင်းဟုတ်ကတောက်လျှောက်ဆိုလို့ပြေးပို့လိုက်တာဆိုတော့အဲ့ဒီလုံးကိုပဲဟိုရက်ရှ်ဘုကအမြန်ဆွဲယူသွားပြီးတော့ကန်သွင်းကြတာအမှန်တကယ်တော့အလီဆန်ဘက်ကအဲ့ဒီလုံးကိုပို့ပြီးတော့ကောင်းအောင်ကာကွယ်နိုင်ခဲ့တဲ့နေဆိုပြီးဘောလုံးကသူ့ထင်တာနဲ့ပုံမြန်နေတဲ့ခိုက်တံမှာဂိုးဝင်သွားကြတယ်ဆိုတော့ဘရူနိုဖာနန်ဒက်လုံးကတော့ရှင်းပြဖို့လူမဲမထင်ပါဘူးဗျာဆိုတော့ဒီတိုင်းကိုကြိုကံဘုကခက်တယ်ဗျာဆိုတော့ဒဏ္ဍာရီကကံဘုကလည်းဟိုဘက်ကလူကငုံနေတယ်ဆိုတဲ့အနေထားမျိုးဒီမှာအဲ့ဒီတင်ကာဘာနီရဲ့အကြံပေးမှုနဲ့ဆိုပြီးတော့သူပြောထားတယ်အဲ့ဒီကာဘာနီရဲ့အကြံပေးမှုနဲ့သူကပေါ့နော်ဟိုဘက်တောင်ချင်းတဲ့ကိုကန်ခဲ့တာဆိုတော့အဲ့ဒီတောင်ချင်းတဲ့ကိုကံဘုကမလွယ်ဘူးဘာကြောင့်မလွယ်လဲဆိုတော့အဲ့ဒီမှာလက်နဲ့ဖမ်းမဲ့ကုသမားကရှိနေလို့ပဲဘာလို့လဲဆိုတော့တခြားကစားသမားတွေကဒီဘက်ကခုံညမယ်အောက်ကနေဝင့်မယ်ဒါမျိုးတော့ပဲရှိတယ်ဗျာဟိုဘက်ကကုသမားကသူ့ရဲ့သူရှိနေတဲ့တောင်ထဲကိုပေါ့နော်ဒီတော့ကုသမားမမိအောင်ကံဖို့ဆိုတော့ကမလွယ်ဘူးဗျာကုသမားရက်နေတဲ့ဘက်ချန်တွေကိုဆိုတော့ဘာပဲဖြစ်ပါဘရူနိုဖာနန်ဒက်ရဲ့ကံကြက်ကသူထိတဲ့ချင်းနဲ့တာဂက်ကိုတော့ထိသွားကြတယ်ဒါကြောင့်လေကျွန်တော်တို့ကိုပြပြောင်းနေနိုင်ကြတယ်ဆိုတော့ဘာပဲဖြစ်ပါ၃ဂို၂ဂိုဆိုတဲ့ရတဲ့နဲ့ကျွန်တော်တို့တွေနောက်တစ်ဆင့်ပေါ့နော်အဆင့်ပြင်စမအဆင့်ကိုတက်ရောက်သွားနိုင်ခဲ့ပါပြီဒီပါဦးသင်းကိုနိုင်စီချင်းတို့လည်းနိုင်ခဲ့တယ်ဆိုတော့နိုင်စီချင်းရဲ့အသင်းကိုလည်းနိုင်ခဲ့တယ်နောက်တစ်ဆင့်ကိုလည်းတက်ရောက်ခဲ့တယ်ဆိုတာကျွန်တော်တို့တော့အပျော်နှစ်ခုပါဗျာတည်တယ်မလားဆိုတော့ဘာပဲဖြစ်ပါလက်ရှိမှာဒါအင်မတန်ပျော်ရဗျာမနီးကတော့နော်ဆိုတော့
ဒီပါတင်ကိုနိုင်ခဲ့တယ်ဆိုတော့ဒါတွေကတော့အမှန်တကယ်ပြောရင်ဒါကဒီနေ့ပွဲစဉ်ရဲ့ပွဲပြီးတော့တဲ့ချက်ဆိုညကလုံးနေတော့ဒီနေ့ပွဲစဉ်မှာကျွန်တော်တို့ဘာတွေပြင်ဆင်ဖို့လိုအပ်သေးတယ်လို့ထင်တယ်ဆိုတော့အမှန်တကယ်ရောဗီတာလီနီတို့ကကျွန်တော်တို့ဒီလာမယ့်ပွဲစဉ်မှာကောင်းနိုင်ပါမလားဒီတဲ့ပို့ပြီးတော့ဒါလေးတွေကိုကိုမန်ဒီမှာဝယ်အောင်မှတ်ချက်ပြီးတော့ကြပါကျွန်တော်တ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုကြည့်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 ကြ
ဒီကနေ့ကျွန်တော်တို့ရဲ့ဒီကနေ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 
second pema ya me sura jinau kle tinga la shi ma market rush ku ra la me she pi ne le tin ne pwe ma ga pa mu ga ma te ja bu sura anthony ma she shi da be la sura market rush ku ga ra la shi ma du den ya ya shi twa ga da ba sura player rating ကိုကြည့်ရမယ်ဆိုလို့ကျင်းတော့ဒါကိုသမားပြည်သူဒီဟန်နာဆန်ကတော့နံပါတ်6ပါဆိုတော့ဒီဟန်နာဆန်တို့လည်းအများကြီးအပြစ်ပြောလို့တော့မရဘူးပြသူ့အနေနဲ့အမှန်တည်းပြောချင်းဆာလာသွင်းသွားတဲ့ဒုတိယလုံးကသူဒီတက်ပို့ပြီးတော့ကောင်းအောင်ပုတ်တင်နိုင်ခဲ့ပြီးမဲ့ပေါင်ကြားကထွက်သွားတယ်ဆိုတော့သူတွေမတက်နိုင်ဘူးဆိုတော့ဒီဟန်နာဆန်ကတော့လက်ရှိမှာအာနံပါတ်6ပေါ်ပြတည်မလားဆိုတော့နံပါတ်6ပြီးလို့ရှိရင်နောက်ခံကစားမှာဖြစ်တဲ့ကျွန်တော်ဘီဇာကာကလည်းနံပါတ်6ပါဆိုတော့ဘီဇာကာကမနေ့ကနောက်ပိုင်းနောက်ခံကစားမှာနေရာမှာသူ့လို့သူလှုပ်သွားနိုင်တဲ့လည်းဒါပေမဲ့တိုက်စစ်လိုက်ပါမှုနေရာမှာလုံးဝအဆင်မပြေဘူးဆိုတဲ့အနေအထားမျိုးဒီမှာစာမဖြစ်သူကလက်ရှိမှာလည်းဒါပေါ်တော့လုံးဝပြင်းမြပါဗျာနံပါတ်6ပဲရရှိခဲ့ပါလားဆိုတော့လက်ရှိမှာဒါကတော့ဘီဇာကာဆိုတော့ဗီတာလီနော့ကလည်း6ပါမနေ့ပြောဗီတာလီနော့ကလည်းဒါသူ့ရဲ့ဒါပြင်းမြပဲဗျာတိလားတော်တယ်လည်းမဟုတ်ဘူးညံ့နေလည်းမဟုတ်ဘူးဘာလို့လဲဆိုတော့မနေ့ကချင်းကျွန်တော်ကညံ့နေဆိုတာကစားမတွေကတယောက်ချင်းညံ့နေဆိုတာတဲ့နှစ်ယောက်လုံးပူးပေါင်းလှုပ်ဆောင်မှုကအားနေတယ်ဗျမခွန်ရနဲ့သူကတိလားဆိုတော့လက်ရှိမှာဗီတာလီနော့ကလည်း6ဆိုတော့ကသူ့နေတာဘာမှထူးထူးခြားခြားတော့မရှိဘူးဆိုတော့မခွန်ရကလည်း6ပဲဘယ်သူမှဘာမှထူးထူးခြားခြားမရှိဘူးဒီကစားမနှစ်ယောက်မှာကဆိုတော့လူချိုးကတော့ခွန်ရှင်းနေဗျာလူရှောတွေ့သူနောက်တန်းကိုပြန်လဲလန်းနေတဲ့တိုက်စစ်လိုက်ပါမှုမှာလဲ crossing နေပြီးလို့ရှိရင်တောင်းကန်ဘော်ဒီကနေဖြတ်တင်ပြီးမှုလားတော်တော်လေးကောင်းနေပြီးလို့ရှိရင် chain creation တွေရှိကြရပြီးတဲ့လူရောဟာတော်တော်လေးကောင်းမနေပုံစံတွေကိုကျွန်တော်ဇက်တိုက်စုစုလို့တွေ့တာတယ်ဒါဟာတော်တော်လေးကိုအပေါင်းလက်ခဏဆောင်တဲ့အချက်တစ်ခုပါဆိုတော့ပေါ့ပေါ့ပါနံပါတ်ကောင်ပေါ့ပါကလည်းပြောစရာမလိုဘူးဗျာတော်တော်လေးကောင်းနေဗျာလက်ရှိမှာဒီနေ့မှာဆိုလို့ချင်းသူ့အနေနဲ့ပေါ့နော် free kick ကန်တာတွေပါတယ်ဆိုလို့ရှိရင်လဲပေါ့နော်အများကြီးတွတ်တက်လာတဲ့ပေါ့ပါကသူ့မှာပေါ့နော်ဒီပေါ့အားနေချက်နှစ်ခုရှိတယ်ဗျာအဲ့ဒါကပါတယ်ဆိုတော့ free kick ကန်တာနဲ့ဒါနောက်ခံစားပါတဲ့နေရာမှာကူညီပေးတာပဲဆိုတော့ဒီနေ့ချက်ကတွေ့လို့ချင်းကျန်တဲ့ skill တွေကိုသူ့မှာအပြည့်အဝရှိတယ်ဆိုတော့ပေါ်ပါကလည်းမနီကပွဲစဉ်မှာတော်တော်လေးတော့သူ့အနေနဲ့လှုပ်လှုပ်ရှားရှားကစားပြီးသွားခဲ့တယ်ကျွန်းကျွန်းစားကစားပြီးသွားခဲ့တယ်ဆိုတော့ခွန်ပေါ့မစိုးဘူးပြပေါ်ပါကလည်း score mid to mini ကတော့ number 9ပဲ။မှန်တယ်ပြချင်း score mid to mini ကလည်းကတော့မနီကအများကြီးတော့ကောင်းမွန်ခဲ့ခြင်းတော့မရှိဘူး။ဒါပေမဲ့သူ့အနေနဲ့ဖြတ်တဲ့လုံးတွေကိုဖြတ်တယ်။ဆိုတဲ့အခါကျတော့မစိုးဘူးပေါ့နော်။အဖြတ်ကစားမတယောက်အနေနဲ့ဒါပေမဲ့မနီကတော့ score mid to mini ကကျန်တဲ့ကစားမတွေအကုန်လုံးနဲ့ပို့ပြီးတော့သူကတော့တိတ်ပြီးတော့ပေါ့နော်။ဘယ်လိုလဲဆိုတော့ဒီပေါ့ ready နေမရှိခဲ့ဘူး။ပို့ပြီးတော့ထူးထူးခြားခြားလောက်ပြနေတယ်လည်းမရှိခဲ့ဘူးဆိုတော့လူနီပန်နဘိတ်ကလည်း9ပါ။ဘာလို့လဲဆိုတော့လူနီပန်နဘိတ်ကသူ့အနေနဲ့ပေါ့နော်ကလပ်တင်းရဲ့ခံစစ်ကိုပြန်လဲကူရမှာပြန်လေကူရမှာဆိုတော့တသိန်းလုံးနောက်ကိုဆင်းပြီးတော့ဘယ်တော့ movement အနေနဲ့ကူရမှာ evident ကောင်းမွန်ခဲ့တယ်ပြီးလို့ရှိရင်လည်းသူ့အနေနဲ့ဒီနေ့ပွဲစဉ်မှာအထူးသဖြင့်ထူးခြားတာကြီးတွေလှုပ်ပြသွားနေတာကိုမရှိဘူးဒါကြောင့်ဒူနီပန်နဘိတ်ကလည်းပြီးလို့ရှိရင်ပွဲကစားခြင်းကလည်းဗျာအဒီမိုင်းလိုအပြည့်ဝမကစားဘူးဆိုတော့နေတိုင်းမျိုးဒီမှာဒူနီပန်နဘိတ်ကလည်း9ပါဆိုတော့သူကလည်းတက်ပြီးတော့ဘာမှတော့ထူးခြားချက်မရှိဘူးဆိုတော့မီဆန်ဂရီယူကတော့6ပါဘာလို့လဲဆိုတော့မီဆန်ဂရီယူကပွဲကစားခြင်းအများကြီးမကစားရဘူးပြီးလို့ရှိရင်အခွင့်အရေးတွေကလည်းသူ့အနေနဲ့ဗျာနှလုံးရမှာတလုံးတော့ပဲ goal တွေဆိုတဲ့အနေအထားမျိုးတွေဖြစ်တဲ့အခါကျတော့သူ့အနေနဲ့ rate number ကအများကြီးမရဘူးဆိုတော့ goal ဖန်တီတဲ့ goal ရှူတဲ့ဆိုတဲ့ကစားမတစ်ယောက်တည်းလက်ရှိမှာဆိုလို့ချင်းတော့ဒါ rate number က6ဆိုတာကတော့နည်းတယ်6.5 6ပေါ့နော်7လောက်တော့သွားတင်တယ်ဆိုတော့ဒါမျိုးလေး7ဆိုတာကတော့သူ့တည်းများလုံးသွားမယ်ဆိုတော့က6ဆိုတော့တင့်တော်တွေလို့ပြောလို့ရတယ်ဒါမျိုးတကူဖန်တီတဲ့ကစားမတစ်ယောက်တည်းတော့မဆိုးဘူးပေါ့ဗျာ market ratio ကတော့ခွန်မရှိမှလည်းဘာလို့လဲဆိုတော့ ratio ရဲ့မနေ့ကသူ့ရဲ့ကျူးပန်းမှုတွေကတော်တော်လေးကိုကလပ်တင်းတွေအကျိုးဖြစ်တွန်းစေခဲ့တာတော်တော်လေးလည်းကောင်းခဲ့တယ်ဆိုတဲ့ကကျတော့ Rashford ကနံပါတ်ခွန်ကမဆူဘူးဒဏ်ရာရသွားခဲ့တာကတော့စိတ်မကောင်းစရာပဲ။ဘာဖြစ်ဖြစ်တော့ Goal ရှုတ် Goal ဖန်တီဆိုတဲ့သူ့ရဲ့လောက်ရကလည်းတော်တော်လေးတော့ကြိုးစားသွားခဲ့တယ်ဆိုတော့သူ့ရဲ့တန်ပြန်ကစားပွဲတွေက Liverpool ရဲ့နောက်တန်းတွေကိုအများကြီးဒုက္ခရောက်စေခဲ့တယ်ဆိုတဲ့အနေအထားမျိုးဒီမှာကလပ်တင်းတဲ့တကယ်ကိုအကျိုးဖြစ်တွန်းစေခဲ့တာပါဆိုတော့ Edinson Cavani ကလည်း6ပါဗျာ။ဒါ Time Man နဲ့အလုံးနာ Goal သွားခဲ့မယ်ဆိုရင်သူ့အနေနဲ့ဒါ Rashford နံပါတ်က9လောက်တိရောက်သွားနေတယ်။ Goal ရဲ့တွင်းယူလာဆိုတော့လည်းမဟုတ်ဘူးဗျာ။ကလပ်တင်းလိုက်ပူပေါင်းလှုပ်ဆောင်မှုပြုရှင်ပေါ့နော်ပြုရှင်သူရအသက်ရွယ်နဲ့မလိုက်အောင်ကျူးပန်းမှုတွေကသူ့ကိုအခုလိုမျိုးရေဒီနံပါတ်ကောင်းစီခဲ့တာပါဆိုတော့ဘာပဲပြပြဂိုးမရှိနိုင်ခဲ့ဘူးဖန်တီးမှုလည်းမရှိခဲ့ဘူးဆိုပေမဲ့ရေဒီမှာပုံမှန်ဖြစ်တဲ့နံပါတ်6ကိုကာဗာနီပါဖရက်ကတော့ခွန်မြောက်ဘာလို့လဲဆိုတော့လက်ရှိမှာဖရက်ကဒုတိယပြင်မှာပါလာခဲ့ပြီးမြဲသူ့အနေနဲ့ပေါ့နော်ကလပ်တင်းမှာအရေးကြီးတဲ့အလုပ်တွေကိုဖျက်ထုတ်တာတွေရှိခဲ့တယ်ပြီးလို့ရှင်
ตู้กูปี่แดงจูลงคันยาได้นิทานนี่จองตะชากะตะมารีกูอวากะดิบาดิปะตะคันยาได้สรุปนิทานนี้มาตู้เยจูซาอัธรมุกะเลยปวยกะซาจิมะอะญาจิมะยาชิเกวุโซบิเมตลอดลีก้าวมุนเลยสรุปตะบอมยูสรุปกะจิรอเฟรดกะเลยนัมเบทคอมมานาวดิยาบรูโนฟันเนกะเลยนัมเบทคอมมาฟันเนกะเลยมานาเมียวจินยานิกูโรติไดมาจูเราอะยีปาเลยสรุปอะลงกูตุนีนาโพตุนยูเบกะราสรุปตะยากะตลอดลีกูก้าวมุนเลยปิโลชิยตู้เยอะอะนายาชิดีจินเนอะลงกะตลอดลีกูกะละตินจิตวยอะญาจิอะจู
ဲ့သူနဲ့ free kick ကနေတလုံးသွင်းနိုင်ခဲ့တယ်ဆိုတော့ဆိုတော့နောက်ထပ်တစ်ယောက်ကတော့ဒါအန်တိုနီမာရှယ်ပါမာရှယ်ကတော့လက်ရှိမှာသူဘာမှအများကြီးလုပ်ပြသွားခွင့်မရှိခဲ့ဘူးပြီးလို့ရှိရင်ပွဲကစားချိန်ကလည်းအများကြီးမရှိခဲ့ဘူးဆိုတဲ့ကမှမာရှယ်ကလည်း ready နဲ့ပဲ5ပါဆိုတော့ဘာပဲပြောလဲရှိမှာဒါတွေကတော့မနီကပေါ့နော်ဒါမနီကကစားမားတွေရဲ့တော့ player ready နေမှာဆိုတော့ညီကလို့နေတော့ဘယ်လိုထင်လဲဒီနေ့ပွဲစဉ်မှာ BBC ကပေးတဲ့မနော့တမက်ကိုပော့ပါကရရှိသွားတယ်ဗျာပြုချင်ပေါ်တော့တကယ်ခုလက်ရှိကြီးညာခဲ့တဲ့မနက်တမကူတော့ဒါဘလိုလိုလဲဆိုဘသူရသွားလဲဆိုတော့ဒါပေါ်တော့ဒီပေါ့ market ratio ရရှိသွားတယ်ဆိုတော့ညီကလို့နေရောဘလိုထင်လဲဒီနေ့ပွဲတမှာဘသူကမနက်တမရရှိခဲ့တဲ့နေလို့ထင်လဲဘသူကအကောင်ဆုံးဆွမ်းဆောင်ရည်ပြသနိုင်ခဲ့တယ်လို့ထင်လဲဘသူကပို့ပြီးတော့ low end နေတယ်လို့ထင်လဲဆိုတော့ညီကလို့ရဲ့အတွေ့အမြင်တွေကို comment တွေမှာဝင်ရောက်မှတ်ချက်ပြသွားဦးတယ်မျှော်လင့်ပါလဲဆိုတော့ကြီးကျူအားပေးခဲ့တဲ့ညီကများအားလုံးကိုကျေးဇူးတင်ပါတယ်ညနေမှာဆိုလို့ချင်းနဲ့နောက်ဆုံးရ Manchester United ရဲ့တင်ဒင်းတွေကိုကျွန်တော်တင်ဆက်ပေးသွားဦးမှာဖြစ်တာကြောင့်စောင့်မျှော်ပြီးတော့ကြီးကျူအားပေးကြလိမ့်မယ်လို့မျှော်လင့်ပါလဲဆိုတော့ကြီးကျူအားပေးခဲ့တဲ့ညီကများအားလုံးကိုကျေးဇူးတင်ပါတယ်ဗျာ